ကရင်မျိုးသားစီယုံကရင်ညူတက်မဟာတစ်သထုံခရိုင်ဖအံမြို့နယ်ညောင်ကုန်းကျေးရွာမှာဝင်ရောက်တက်ဆွဲထားတဲ့စစ်ကောင်စီ BGF စစ်စေးရေးဂိတ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးထိမှန်လာကြောင်းကလေးငယ်တဦးအပါအဝင်အရက်သား၃ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကရင်ညူသထုံခရိုင်ကထုတ်ပြန်ပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ24ရက်နေ့ကစစ်ကောင်စီ BGF ဂိတ်စခန်းကနေညောင်ကုန်းကျေးရွာအတွင်းကိုတိုက်ပွဲမရှိဘဲလက်နက်ကြီးပစ်ခတ်ခဲ့တာပါ။စစ်ကောင်စီ BGF စစ်စေးရေးဂိတ်ကနေပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဟာညောင်ကုန်းကျေးရွာနေနော်မညွတ်နေအိမ်ရှိမှကြားရောက်ပောက်ကွဲခဲ့တာပါ။လက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်အသက်10နှစ်ရွယ်ကလေးငယ်တဦးနဲ့အမျိုးသမီး2ဦးလက်နက်ကြီးကြီးစားထိမှန်ဒဏ်ရာရရှိခဲ့သလိုအိမ်မွေးတရိတ်ဆန်တချို့လည်းထိမှန်ခဲ့တယ်လို့ KNU တထုံခရိုင်ရဲ့ထုတ်ပြန်ချက်မှာဖော်ပြပါရှိပါတယ်။KNU တထုံခရိုင်ပြောခွင့်ရကတော့စစ်ကောင်စီ BGF တပ်ကတိုက်ပွဲမဖြစ်ပဲအရက်သားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်မှုအပေါ်လက်မခံနိုင်ကြောင်းနဲ့အခုလိုလူခွင့်ရေးချိုးဖောက်မှုတွေကိုရပ်တန့်ဖို့လိုအပ်တယ်လို့တလွင် Time ကိုပြောပါတယ်စစ်ကောင်စီညာကုန်းခေစခန်းရှိ BGF တပ်ဖွဲ့ဝင်တွေဟာဒီသက်ခံပြည်သူတွေကိုခေါ်ယူချင်းချောက်တာလက်နက်ကြီးလက်နက်ငယ်တွေရန်တန့်ပစ်ခတ်တာအပြင်လူခွင့်ရေးချိုးဖောက်မှုတွေကိုမကြခဏကျူးလွန်နေတယ်လို့သူကဆိုပါတယ်။ KNU တပ်မဟာတဲထင်းချုပ်နယ်မြေတွေဖြစ်တဲ့ကြိုက်ထိုဖအံဘီလင်းနဲ့တထုံမြို့နယ်တွေမှာစစ်ကောင်စီတပ်ကလူခွင့်ရေးချိုးဖောက်တာနဲ့အရက်သားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်မှုတွေကြောင့်ဒေသခံ2000ကျော်ဟာဘေးလွတ်ရာနေရာတွေမှာထွက်ပြေးခိုးလုံနေရပြီးလက်ရှိအချိန်ထိနေရမပြတ်နိုင်သေးပါဘူးရှင်။